online ဆွေအယောင်းဝယ်ပြုလုပ်ဖို့စမ်းသပ်လုံဆောင်ရမှာအင်တာနက်လိုင်းဆွဲအားမညီမျှတဲ့အခက်အခဲတချို့ဖြစ်ပေါ်နေတယ်လို့ရန်ကုန်တိုင်းရွှေလုံငန်းရှင်အသင်းတာဝန်ရှိသူကပြောပါတယ်ဒီသတင်းကိုတော့ချမ်းမြေမောင်ကပေးပို့ထားပါတယ်ရှင်ကိုဗစ်ကာလဒုစုလူဝေးမဖြစ်ဖို့ရည်ရွယ်ပြီးရန်ကုန်တိုင်းရွှေသင်းရုံးမှာအွန်လိုင်းကနေရွှေရောင်းဝယ်ပြုလုပ်ဖို့စမ်းသပ်လုံဆောင်နေတာပါအွန်လိုင်
တနည်းအားဖြင့်တနည်းအားအင်တာနက်လိုင်းဆွဲရမတူညီတဲ့အတွက်အခက်အခဲတချို့ဖြစ်ပေါ်နေတယ်လို့ကျွေးသိန်းရုံတောင်ဝင်ရှိသူကပြောပါတယ်။ ကျွန်တော်တို့ဒီဟာဝေါ်မြောင်အခုစနေတနင်္ဂနွေလိုအားရနေစနေပေါ့စနေခါကျတော့ကျွန်တော်တို့မှာဟိုဖုန်းလိုင်းတွေကမညီတော့ပြဟိုကတတိယတချို့နေရာတွေကလိုင်းကမနေတယ်တချို့နေရာတွေကလိုင်းကသိပ်ပဲပြီးတချို့နေရာကိုကြည့်တချို့နေရာသတိကြီးသတိကြီးတဲ့ဟာတွေကြတော့ကျွန်တော်တို့ဝိုင်းလဲနေတာပဲရှိတယ်ဟိုပြောရဆိုရတာအစမပြေဘူးပြ။ အဓိကအခက်အခဲကအင်တာနက်လိုင်းဆွဲရဖြစ်တဲ့အတွက်အသေးဦးမှာလဲလိုင်းဆွဲရကောင်းတဲ့ဖူးကြီးအင်တာနက်ကိုတက်ဆင်ပြီးလုံဆောင်သွားမယ်လို့ပြောပါတယ်။အခုစနစ်အကောင့်ထဲပေါ်ရင်အသေးဦးမှာလူစုလူဝေးမဖြစ်တော့ပဲဆိုင်သမားတွေအဖို့လဲမိမိတို့ဆိုင်ကပဲဇွန်ကနေတဆင့်အရောင်းဝယ်ပြုတ်လုပ်နိုင်တယ်လို့ပြောပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီသူရှိမှရှိတဲ့ပစ္စည်းတွေကသူကဟိုကြို
我记得没总共记得都见见谁家都都想会都比较来的都见见谁家叫都外面比较来的这都比人学习过一下估计白吗小度我都往下当不行也有学了我心等于我说了比人学习好可把学习大家不目的比表来不行的话可是因科学的解答我这是东西的当作心里比可把学习嘛当上我为更多了创新我是在文件系列了学习过干的首先第四页吧这种我签一毛毛